ပရိသတ်များလုံးမင်္ဂလာပါရှင်မြန်မာ့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရှေးရွာနေပြန်ဆွဲနေမိများနဲ့အဝတ်ပစိုးမှပြန်ဆွဲတဲ့နိမိတ်ဟောတွေကိုတင်ဆက်ပေးမှာပါဒီကြောင့်ရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည့်မှန်တဲ့ထည့်ရင်မှုကိုတွေ့ဆက်ကြောင်းတွင်နေတူပြည်တွင်ဖြစ်ပါသူတော်ရတ္တဆောင်တွင်တို့ကိုစင်စမ်းမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျွန်မတို့ရဲ့မြန်မာ့ channel လေးကိုမျက်ချင်မပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် subscribe ရေနီယောင်စာတမ်းလေးကိုနေပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ပြားနမိတ်တွေကတော့တစ်ဘဲဘဲနဲ့မှပြားဆွဲရင်ငွေဝင်မှာဖြစ်ပြီးညာဘက်နဲ့မှပြားဆွဲပါကစီးပွားပြက်မယ်လို့ရေးသားထားပြီးအိမ်ခေါမိုးထုတ်တွဲမှာပြားဆွဲပါကစီးပွားပြက်နိုင်ပါတယ်ရေဦးမှာပြားဆွဲပါကတတိဖြစ်မှာဖြစ်ပြီးအဝတ်ပစိုးမှာပြားဆွဲပါကချမ်းသာနိုင်ပါတယ်ရှင်အေးရအောက်တမျိုးပြအောက်တမျိုးအိုးနဲ့ပြားဆွဲပါကကောင်းသောနမိတ်ဖြစ်ပြီးအထက်ဖြာဝါးပေါ်မှာပြားဆွဲပါကရှိသမျှပစ္စည်းဥစ္စာကုန်မဲ့နမိတ်တွေဖြစ်ပါတယ်အရှိမလာပြီးပြားဆွဲပါကအငင်းခုံကြုံရတတ်ပြီးအရှိတောင်မှလာပြီးပြဆွဲပါကငိုဝင်မှဖြစ်ပါရဲ့ရှင်တောင်မှလာပြီးပြဆွဲပါကပျက်စီးဆုံးရှုံးမှုတွေကြုံတွေ့ရတတ်ပြီးနောက်မှလာပြီးပြဆွဲပါကအိမ်အောင်ကြမှဖြစ်ပါတယ်နောက်မှမြောင်မှလာပြီးပြဆွဲပါကငွေရမှဖြစ်ပြီးအနောက်တောင်မှလာပြီးပြဆွဲပါကတကူခုခံရခြင်းစူးစားခြင်းတွေဖြင့်အောင်မြင်ပါမယ်ရှင်ပြာနမိတ်တွေအဟောတွေကိုပြောပြရမယ်ဆိုရင်တော့ပုံနိုင်ပွဲရမရှိပါဘူးရှင်မကြခင်မှာကံကောင်းခြင်းတွေရောက်လာရမယ်ငွေကြီးလောက်လာပကတွေဝင်လာရမယ်ဆိုရင်တော့ရှိပြီးနမိတ်တွေအနည်းနဲ့ဖြစ်တတ်ကြပါတယ်လူတိုင်းနိုင်ငံတိုင်းမှာကံကောင်းခြင်းရဲ့နမိတ်သင်္ကေတတွေနဲ့ပတ်သက်ပြီးယူဆအမျိုးမျိုးရှိတတ်ကြပါတယ်ရှင်အဲ့ဒီယူဆအမျိုးမျိုးတွေကမှလူများစုနားလည်လက်ခံယုံကြည်ထားတဲ့ကံကောင်းခြင်းရဲ့နမိတ်သင်္ကေတတွေလည်းရှိပါတယ်သူစီကိုကံကောင်းခြင်းတွေမကြခင်ရောက်ရှိလာရမယ်ဆိုရင်တော့ဒီလိုရှိပြီးနမိတ်ငါတရမြင်တွေ့ဖြစ်ပေါ်တတ်ပါရဲ့ရှင်ဒါတွေကတော့ငှက်တွေတိုက်လာဖွဲ့တာငှက်တွေဟာတင်းရဲ့နေတိုက်ကန်းသွို့မို့ရုံကန်အဆိုင်ကန်အဆောက်အုံတွေမှာအတိုက်လာဖွဲ့ရဲဆိုရင်တော့ဒါဟာကံကောင်းခြင်းရှေ့ပြေးနမိတ်တစ်ခုဖြစ်တယ်လို့ဆိုပါရဲ့ရှင်တင်းစီမှာကောင်းတဲ့ positive energy တွေရှိနေတယ်လို့မှတ်ယူကြပြီးဒါဟာစမ်းမရင်နဲ့ပျော်ရွှင်မှုတွေတိုးတက်ကောင်းမွန်လာမယ်ရှေ့ပြေးနမိတ်တစ်ခုပဲဖြစ်ပါတယ်နားရတာနားရတာယောဂကြောင့်မဟုတ်ပဲနားရလာပြီးဆိုတော့လူတော်တော်များများဟာပြဇုံတရားကုမကောင်းချောင်းပြောနေတင်းတုံနေပြီလို့ယူဆတတ်ကြပေမဲ့တကယ်တော့မဟုတ်ပါဘူးရှင်။နားရခြင်းကလည်းကံကောင်းခြင်းနမိတ်တစ်ခုဖြစ်စေပါတယ်။ဒီနေရာမှာတော့နားရတာဟာတရားယောဂတင့်ချောင်းကိုချီးကျူးပြောဆိုနေလို့ခုလိုဖြစ်တာလို့မှတ်ယူထားစေချင်ပါတယ်ရှင်။ဒီအကြောင်းအရာတွေကိုတင့်စီကိုပြောစရာကောင်းတဲ့ဆက်သွယ်ခြင်းနဲ့မိတ်ဆွေတိုင်းဝန်တွေနဲ့ပတ်သက်ပြီးကံကောင်းခြင်းတွေရောက်လာတော့မယ်နမိတ်လက္ခဏာတစ်ခုပဲဖြစ်ပါတယ်။အိမ်မွေးပြိဿံတွေရောက်လာတာကိုယ့်အိမ်ကိုရုန်းကန်တာမှမဟုတ်ပြိဿံတွေကောင်းကောင်းကမျက်စိလေလမ်းမပြီးရောက်လာရင်တော့ဒါဟာကံကောင်းခြင်းနမိတ်ပဲဖြစ်ပါရဲ့ရှင်။ဒါကြောင့်အနေရောင်တွေရောက်လာမယ်ဆိုရင်ဒါကိုကံကောင်းခြင်းလို့မှတ်ယူရပြီးကိုယ်ကြောင်တွေကကိုယ်အင်ကိုမျက်စိလေလမ်းမရောက်လာပြီးဆိုရင်တော့ဒါတင့်စီကိုကံကောင်းခြင်းတွေမကြခင်ရောက်လာတော့မှာဖြစ်ပါတယ်။အင်္ဂလိပ်ခရာရှိကကနန်းဟာမကောင်းတဲ့ကနန်းလို့မြင်နေတာကိုရက်တင်တင်ပါပြီရှင်။ရှိကနန်းကိုမြင်တွေ့ရရင်လည်းကံကောင်းတတ်ပါတယ်။အရာဝတ္ထုတစ်ခုကိုဥပမာတိမ်မြာရှိကနန်းပုံစံဖြစ်နေတာကိုတွေ့ရင်ဒါကံကောင်းခြင်းနမိတ်လက္ခဏာဖြစ်ပါတယ်။ရှိကိုတရုတ်မှာဆိုရင်တော့ကံကောင်းခြင်းလို့မှတ်ယူထားပြီးတရုတ်မှာဆိုရင်ရှိအတန်တွက်ချမ်းသာကြွယ်ဝခြင်းဆိုတဲ့စကားနဲ့အတိတ်ပဲအတူတူရှိပါရဲ့ရှင်။ရှိမှုပဲရှိပုံစံပေါ်နေတဲ့အရာတစ်ခုကိုမြင်ရင်ကံကောင်းခြင်းအရာတွေကမကြခင်တင်းစီရောက်လာတော့မှဖြစ်ပါတယ်။ဝိစားပြောင်းမြန်ဝင်မိတာတခါတလေမှမြည်ရွယ်ပဲဝိစားကိုပြောင်းမြန်ဝင်မိတာမျိုးတွေဖြစ်တတ်ပါတယ်။စွတ်တာအိမ်ကြီးဖြစ်ဖြစ်ပေါင်းမြင်ဖြစ်ဖြစ်ပြောင်းမြန်ဝင်လိုက်မိတယ်ဆိုရင်ဒါဟာကံကောင်းခြင်းရဲ့နမိတ်လက္ခဏာတွေပါရှင်။မကောင်းတဲ့ကံတွေပြောင်းမြန်လန်တော့မယ်ဆိုတဲ့သဘောဖြစ်ပါတယ်။နှစ်ချီပါချခြင်းဟာလည်းတခါတလေတောင်းလာရင်တင့်ကောင်းဖို့ဝိစားပေါ်ကိုညချီပါချင်စိတ်နှောင့်ရှက်မဖြစ်လိုက်ပါနဲ့အခုလိုကိုပေါ်ကိုညချီပါချခြင်းရမကြကမှကံကောင်းခြင်းတွေရောက်လာရမယ်ငွေကြီးလက်လာပကတွေဝင်လာရမယ်ဆိုတဲ့ရှိပြင်းနမိတ်တစ်ခုဖြစ်ပါရဲ့ရှင်နွေပင်နေအိမ်ကိုတက်တာအိမ်မှာတန်ရှင်းလို့ရတဲ့အနေနွေပင်နေတွေ့တက်နေပြီဆိုတော့ဒါကံကောင်းခြင်းရဲ့လက္ခဏာပဲဖြစ်ပါတယ်ကဲလူများတင့်အိမ်မှာနွေပင်နေတွေ့တက်နေပြီဆိုရင်ဒါဟာမကြကမှတင့်စီကိုကံကောင်းခြင်းတွေရောက်လာရမယ်ဆိုတဲ့ရှိပြင်းနမိတ်တွေပဲဖြစ်ပါတယ်ကံဆိုးခြင်းတွေပျောက်ပြီးကံကောင်းခြင်းတွေလျောက်လာမယ်အကြောင်းတွေကိုတင်ဆက်ပေးလိုက်
ချင်းဖြစ်ပါတယ်ရှင်နေ့တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဆုံးဖြတ်နားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းကြီးတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တွေတင်မြင်ယူဆချက်တွေကိုလည်း comment မှာဝင်အောင်ဆွေးနွေးပေးဖို့ရှင်နီးစွာဖိတ်ခေါ်ပါစီလားရှင်နေ့ရက်တိုင်းမှာလည်းပြင်မယ်တတရင်မူကိုရိစက်တောင်းနေတဲ့သူပြည်တွင်းပြည်ပသူတော်ရတာဆောင်နေတို့ကိုစင်စက်မပြတ်တင်ဆက်နေပါမယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲနှစ်သက်မှာကံကောင်းခြင်းနဲ့ရောက်ရှိပန်ဆိုင်နိုင်ကြပါစေရှင်